AI လို့ပြောလိုက်တာနဲ့ကျွန်တော်တို့မျိုးလုံးနဲ့ပြည့်မြင်ကြတဲ့အရာတစ်ခုရှိပါတယ်။အဲ့ဒါကတော့ ChatGPT ပါ။ဒါကြောင့်လည်း ChatGPT အသုံးပြုနည်းကိုတင်ထားပြီးသားဖြစ်ပါတယ်။အခုဆိုရင်သုံးရတာပိုလွယ်သွားပါပြီ။အကြောင်းကတော့ ChatGPT က Android App အဖြစ်ထွက်လာလို့ပါ။ဒီဗီဒီယိုမှာတော့ ChatGPT Android App ကို download ဆွဲနေတဲ့အသုံးပြုနည်းကိုပြပြပေးပါမယ်။ ChatGPT application ကို Android မှာဆိုရင် Google Play Store မှာသွားရောက် download ဆွဲလို့ရပါတယ်။ Android version အနေနဲ့ကတော့မကြသေးခင်ကမှထွက်လာခဲ့တာပါ။ကျွန်တော်တို့အနေနဲ့ Play Store ကိုသွားလိုက်ပါ။သွားပြီးတော့ကျွန်တော်တို့ ChatGPT လို့ရှာလိုက်ပါ။ဒါဆိုရင်တော့ ChatGPT app တွေဒီထဲမှာအများကြီးကိုတွေ့ရပါလိမ့်မယ်။ဒါပေမဲ့ဘယ်ဥစ္စာက official version လဲဆိုတာကိုကျွန်တော်တို့အနေနဲ့သိဖို့လိုပါတယ်။ကျွန်တော်တို့အနေနဲ့ဒီအောက်မှာ AD ဆိုတဲ့အောက်ကဒီဥစ္စာတွေဒါတွေက ChatGPT အမှန်နေမဟုတ်ပါဘူး။ဒီအောက်မှာ ChatGPT ဆိုတဲ့ဟာလေးကဒီမှာသူကနဲ့သူ logo လေးရှိတယ်။ပြီးတော့တစ်ချက်ဝင်ကြည့်လိုက်ရင်လည်းကျွန်တော်တို့ company ရဲ့ name မှာ OpenAI ဆိုပြီးတော့ရှိပါတယ်။ဒါကသာလျှင် ChatGPT ရဲ့မှာ official application ဖြစ်ပါတယ်။ဒါကြောင့်မိတ်ဆွေတို့အနေနဲ့ download ဆွဲခံနေရင်ဒီဥစ္စာလေးကိုတခြားလေးစစ်ကြည့်ကြပါ။ခုလက်ရှိအနေနဲ့5 million download ရှိပါတယ်။ဒါလေးကိုမိတ်ဆွေတို့အနေနဲ့ download ဆွဲလိုက်ပါပြီး install တင်လိုက်ပါနော်။ဒါဆိုရင်တော့မိတ်ဆွေတို့အနေနဲ့ကျွန်တော်တို့ဒီ ChatGPT app ထဲကိုတစ်ချက်ဝင်လိုက်ပါဒါဆိုရင်တော့ဝင်ချင်းပါပဲကျွန်တော်တို့နေဒီအောက်မှာlogin ဝင်ခိုင်းနေပေါ့ဒါပေမဲ့ကျွန်တော်တို့ login ဝင်တော့မယ်နဲ့ continue with Google ဆိုတာလေးကိုနှိပ်ပြီးတော့မိတ်ဆွေတွေမှာ Google account တစ်ခေါက်နဲ့ login ဝင်ပေးလိုက်ပါဒီမှာရှိတဲ့ကျွန်တော် Google account တစ်ခေါက်နဲ့ကျွန်တော် login ဝင်လိုက်ပါမယ်ဒါဆိုရင်တော့ ChatGPT app ကိုကျွန်တော်တို့သုံးလို့ရပါပြီဒါဆိုရင်တော့ပုံမှန်အတိုင်းပါပဲကျွန်တော်တို့ကိုကြိုက်တဲ့မေးခွန်းလေးတွေကို ChatGPT ကိုမေးလို့ရပါပြီကျွန်တော်တို့အနေနဲ့မေးလို့ရတဲ့အရာတစ်ခုရှိပါတယ်ဒီအောက်မှာစာသားအနေနဲ့ရေးလို့ရတာရှိသလိုဒီအောက်မှာကျွန်တော်တို့ voice အနေနဲ့လည်းမေးလို့ရပါတယ် voice ကိုတစ်ချက်နှိပ်လိုက်ပါ hello ဒါဆိုရင်ကျွန်တော်ဒီအောက်မှာကျွန်တော်တို့ကိုပြောတဲ့ဟာကိုရောက်လာမှာဖြစ်ပါတယ်ဒီညမှာတစ်ခုမကောင်းတာကတော့ကျွန်တော်တို့မြန်မာလိုပြောလို့တော့မရသေးပါဘူးကျွန်တော်တို့ ChatGPT ဒီအင်္ဂလိပ်လိုပဲရအောင်မှာဖြစ်ပါတယ်ဆိုတော့ဒီလိုမျိုး voice အနေနဲ့မေးတာကတော့ကျွန်တော်အင်္ဂလိပ်လိုမပြောတတ်တဲ့သူတွေအတွက်ကတော့အဆင်ပြေမှာမဟုတ်ပါဘူးဒီဘက်လေးမှာကျွန်တော်တို့အကြောင်း၃ကြောင်းလေးရှိပါတယ်ဒီအကြောင်း၃ကြောင်းလေးကိုတစ်ချက်သွားလိုက်ပါပြီးရင်တော့ကျွန်တော်တို့ဒီအောက်မှာ history ဆိုတာရှိပါတယ်ဒီ history ကတော့ကျွန်တော်တို့မေးခဲ့တဲ့များဟာတွေကိုဒီအောက်မှာကြည့်လို့ရပါတယ်ကျွန်တော်မေးခဲ့တာတွေကိုကျွန်တော်တစ်ချက်ကြည့်လိုက်ပါမယ်ဒါဆိုရင်ကျွန်တော်တို့အရင်တော့တစ်ခါမေးခဲ့တဲ့ဟာတွေကိုသူကမှတ်ပေးထားတာဖြစ်ပါတယ်ဒါဆိုတော့မေးသူတို့ကိုမေးခဲ့တဲ့မေးခွန်းတွေထဲမှာကိုပြန်ကြည့်ချင်တာရှိရင်လည်းဒီ history မှာတစ်ချက်သွားကြည့်လို့ရပါတယ်ဒီဘက်မှာကျွန်တော်ဒီမှာ setting ရှိပါတယ် setting ကိုသွားလိုက်မယ်ဆိုရင်ကျွန်တော်တို့အနေနဲ့ဒီမှာ color ကိုရှိပါတယ် color ရှိပါတယ်ဒါကို color နှိပ်လိုက်မယ်ဆိုရင်လိုက်ဆိုရင်ကျွန်တော်ဒီလိုမျိုးအဖြူအောင်လေးဖြစ်သွားမှာဖြစ်ပြီးတော့ dark ဆိုရင်တော့ဒီလိုအမဲအောင်လေးဖြစ်သွားမှာဖြစ်ပါတယ်ကျွန်တော်ကတော့ dark ကိုပဲမိတ်ဆွေတို့ရွေးထားဖို့အကြံပေးချင်ပါတယ်နောက်တစ်ခုကတော့ကျွန်တော်တို့အနေနဲ့ဒီဘက်ကအကြောင်းလေး၃ကြောင်းပါပဲဒီ setting မှာဆိုရင်ကျွန်တော်တို့ဒီမှာ data control ဆိုတာရှိပါတယ်ဒီ data control ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီနေ့ဒီမှာ clear history ဆိုတာရှိပါတယ်ဒါကတော့ check history တွေအကုန်လုံးကို clear လုပ်ပြမှာဖြစ်ပါတယ်အကုန်လုံး clear နှိပ်ချလိုက်မယ်ဆိုရင်တခုမှရှိတော့မှာမဟုတ်ပါဘူးနောက်တစ်ခုအနေနဲ့ဒီမှာဆိုရင်ကျွန်တော်တို့ account ကိုတစ်ခါတည်းဖျက်ချင်တယ်ဆိုရင်တော့ delete account ကိုနှိပ်လိုက်ရင်တစ်ခါတည်းပြတ်သွားမှာဖြစ်ပါတယ်။ဒါလို့မိတ်ဆွေတို့ကကိုယ့်ရဲ့ဒီ Google account ကိုကျွန်တော် ChatGPT မသုံးချင်တော့ဘူးခါတဲ့ account မှာဖျက်လိုက်မယ်ဆိုရင်တော့ဒီ delete account လေးကိုနှိပ်ပြီးတော့ဖျက်လိုက်ရုံပဲဖြစ်ပါတယ်။ဒါကတော့ ChatGPT Android application ဖြစ်ပါတယ်။ ChatGPT ကိုအသေးစိတ်သုံးတတ်ချင်တယ်ဆိုရင်တော့ဒီဗီဒီယိုလေးကိုသွားကြည့်လိုက်ပါ။ဒီ ChatGPT application ထွက်လာတဲ့အခါကျတော့ကျွန်တော်တို့အနေနဲ့ဖုန်းနဲ့အသုံးပြုရတာပိုပြီးလွယ်ကူသွားပါတယ်။အရင်တော့ဆိုရင်ကျွန်တော်တို့သုံးချင်တဲ့အခါမှာကျွန်တော် Chrome ကနေတစ်ဆင့်သွားရပါတယ်။ဒါပေမဲ့ဒီမှာဆိုရင်တော့ကိုသုံးချင်တဲ့အခါတိုင်း application လေးကိုဖွင့်ပြီးတော့သုံးရုံပဲဖြစ်ပါတယ်။အခုဒီ ChatGPT app ကကျွန်တော်တို့ဖုန်းတိုင်းလိုမှရှိတင်ပြီးတော့ Google ကိုသုံးသလိုပဲလူတိုင်းနှီးပါသုံးတဲ့ application ပါ AI ကြောင့်ကျွန်တော်တို့လူသားတွေဒုက္ခရောက်လာမှာလားမလာဘူးလားဆိုတာမသိနိုင်ပေမဲ့ဒီခေတ်မှာ AI ကိုကောင်းကောင်းကြီးအသုံးပြုတတ်တဲ့သူကသူများတွေထက်တပန်းတာနေပါလိမ့်မယ်